ขนาดนี้เนาะကဲဆုံးတော့မြန်မာဘာသာပဲကြီးတက်တယ်အခုပွဲစမယ်ဆိုတာရှိတယ်ထိုင်းဘာသာကြီးတက်တယ်ဗျာကျောင်းချင်းလေးမှာပွဲစလဲစတင်လို့ပြန်နော်ကျေးဇူးပြုတဲ့ဝါသနာရှင်တွေဒါထိုင်းနိုင်ငံကကဲပွဲစတင်လို့ပြန်နော်ကဲပွဲစတော့မယ်ပြန်နော်ကျွန်တော်ကျွန်တော်ပြည်လူလေး share ပြီးကြပါဦးမယ်เนาะကြည်ကွာတော့ဟုတ်ကဲ့ပါ share ပြီးကြပါဦးမယ်เนาะ39မဟုတ်ဘူးညီလေးလဲပဲပဲလဲပဲ39မဟုတ်တော့ကျွန်တော်ဒီမှာယူရညီကိုတွေတဲ့တွေပဲတဲ့တွေပဲတဲ့တွေပဲဆောနာထိုင်းကပေးမှလို့လို့ပါလို့လို့မပေးဘူးဗျာဆောဒီကပ်အချစ်ကုန်းလေးပြင်ပြီးအောင်နဲ့ okay okayကဲပွဲစပြီဗျာနော်ကဲကိုမနိုင်စပြီကတော့ဘိုက်တူကလာပြည့်တဲ့အတွက်လက်အောပါဆက်ပြောရမယ်လက်အောပါဆောနာညီလေးလက်ဖောင်ပေးတာဗျာနော်ကိုညီအာကျေးဇူးပါဟုတ်ကဲ့ကျေးဇူးတော်ကျွန်တော်ကြောင့်ပေးတာကျေးဇူးတော်ဟုတ်ကဲ့ဆက်ဒီမှာလက်ဆောင်နဲ့အေးတွေရောဒီမှာနော်လာပေးကြတဲ့မြန်မာတွေအများကြီးလက်အောပါနော်တိုင်းစပြီကတော့ဘိုက်တူကလာပြည့်တဲ့အတွက်လက်အောပါပါပဲကျွန်တော်တို့ဆူပြေဝါကြီးရတာဆင်ပြေတာဝါလို့လားကျွန်တော်ပြန်လုပ်ပေးမယ်နော်ပြီးပါပြန်နော်ခုတိုင်းကြီးရတာဆင်ပြေလားမသိဘူးဟုတ်ကဲ့ပါနော်ကျွန်တော်ပြောလိုက်ပါမယ်ကဲကုမနာကြီးစာပြေဝဲမစခင်ကကျွန်တော်တို့ခေါင်းကြီးမမီပဲပြန်သေးတာဖြစ်တဲ့အတွက်ကျွန်တော်တို့မြန်မာတွေလည်းခိုင်းနေပြီဖြစ်ကုန်တာလက်အောပါဗျာနော်ကြီးရှင်ခဲ့တဲ့ပွဲဟုတ်ကဲ့ပါနော်မရသေးဘူးညီအဲ့မှာခတ်မှလဲဆိုတော့ဒါတော့73မိတ်ကျွန်တော်ပြည်လူလည်းတခြားသောဝန္ဒနာရှင်လည်းကြီးစုရအောင်လိုင်းရှယ်လီနေခုနီပြေးသွားကြပါဗျာနော်မှတ်ကတော့လက်အောပါကဲဆက်ပြောင်းရမယ်လက်အောပါဘုမင်းသားကြီးပို့ထားတယ်ဗျာနော်အပေးဟောင်းပါလေဗျာနော်တော်ဒီရေရှင်မှာကန်ချင်းကိုတော့ကပ်ဘလူးဆယ်မယ်လို့ကျွန်တော်တို့မြင်မိတယ်ဗျအတိန်ကန်ချင်းကကျွန်တော်တို့ကြွရေးချီးစီးခင်ပါလေနော်မာယာမပါတဲ့အတွက် तू ကတဲ့တူတဲ့ပဲကန်တာများတယ်ဗျနော်ဟုတ်ပါတယ်အဲ့တော့ကျွန်တော်တို့မြန်မာတွေကတော့ဆယ်မယ်လို့ထင်တယ်ဗျဟုတ်ကဲ့ပြောပါညီထိုင်းကဘသူတွေလဲဘလူးတွေထိုင်းကဂျိုင်းနဲ့အတိန်ပါဗျနော်ဘယ်နဲ့လီလဲဟမ်ဘယ်တော့ share ပြီးကြပါလို့နော်ပေါ်ရတော့စတင်နေပြီနော်မြန်မာဘာကနေပြန်လာပြီနော်ဟယ်လိုပြောပါလောင်းရပြီလားစီတော်လေးရဲ့ကူကူတယ်နော်အေးရပြီညီရပြီနားတော့ဟေးကုလီနိုမီနော်မပိုင်အေးမြန်မာဘာကပေါ်ရတော့စပြီပြန်နော်လာအောပါမရသေးဘူးကဲတိုင်းဆိုင်ကတော့ပိုက်တူလာပြည့်တဲ့အတွက်လာအောပါမဟာအောင်ကိုအဘိုးနဲ့တည်းပြောပြီးကဲဝန်ကြီးဆက်ပြီးတော့ပိုက်ကောင်းတော့ပြန်ဖန်လာတယ်အေးဟောင်းပါတယ်ဘုဘကအမှတ်ကဘလောက်လဲကတော့လက်အမှတ်ကတအောပါပဲဗျာနော်ကျွန်တော်တို့တအောပါပဲအမှတ်ကတော့မတက်သေးပါဘူးနော်ဘကတော့လက်အောပါဆက်ပြောရမယ်လက်အောပါပဲကဲကပ္ပူဖန်နာရဲဘယ်လူနဲ့ဒီနာရဲမိသားများမိအတိတ်ကြည့်ပြီးသွားပြန်ပြီ။ကြည့်ပြန်ပြီ။ပိုက်တူသွားခဲ့တယ်ဗျာ။အိုး။ဟောမလေးကနော်။ဝတီကပြင်းလေချီးသူပါဗျာနော်။တကယ်ဗျာနော်အဲ့ဒီလုံးကဲမကတော့1 lap 1 lap ဖြစ်သွားပြန်နော်။ထိုင်းကတော့တမတ်တက်သွားခဲ့ပါပြီနော်။1 lap ပါเฮ้ยเอ้ฟันดาดิกาวมาดิมีนาจีกาวมาดิเกมันนี่ยังๆไอ้ตัวมันนี่จ่อตั้วเองเนาะน้าเลยไปบ่ะเนาะไม่อยากอู้กูยังไม่อยากเลยเนาะไทยมาแล้ว
ี๋ยวเนาะตัวเอฟีลิวเลยเอ้ยญูเปาะแล้ววันมาทำไมมีจ้าวกันแล้วพี่เด็ดด้วยไอ้บาบิวอะไรนี่เก๋เนี่ยบาหม่องไม่จ้าวนี่เก๋กูยังงงแล้วเราโด2000อยู่ตัวพี่อ่ะกูยังไม่ได้บ้าง2000อยู่ไล่พี่อ่ะเนาะนี่กูยังรอที่กูมีนี่กูมีเฮ้ยกูยังงงแล้วกูอยู่ไล่พี่กูไม่ได้แต่ก็เฟ้ยเอามาเร็วว้าวบาเบ้มาเก็บมาเก็บไม่ได้ซ้อนะเฮ้ยขนาดนี้เนาะกองเลยซาบิมะก็ว้าวโอเวอร์พนมักแค่เลยโอเค73มาเกมมาแล้วชื่อก็กองมาไทยมาฮะเฮ้ยไอ้กูนี่นอกนี่เลยสุดเลยญมากว่าเลยกองเลยซาบิโอเคบาเปียเนาะเกจะให้ซาบิบาเปียเนาะเกมญมาสู้တော့บาเล่นสู้တော့ปะจ่ายอ่ะอ๋อจีจีล้วยเซ็นตัวแกบีเอามาเร็วกูมีนายเฉิกกันแล้ววีตัวแกเลยเปียเนาะพี่จาให้กูชิงอ่ะกัจจีเนี่ยญาฉิงกုံมามาเมตะลงปอกตัวล่ะผิดแค่ในด้วย2 1มาเปียเนาะชูชูไปแล้ววันนั้นชินี่ฮะเป็น2 1ลา2 1 2 1 2 1มาไม่มีล่ะครับเกวีมาเด้อ2 1มาเกมันก็2 1มาเนี่ยเนาะไอ้นี่เดียวกีบีเนี่ยลองยัดล่ะบรูเนี่ยแล้วก็ยัดมาดิครับだแม้ชุบเลยเปียเนาะอะจังเออ2 1มาอมักก็นี่เลย1 2เนาะ2 1มาเปียเนาะจิชิเปียวจะกายแอคแล้วแล้วนี่ตัวมันแค่จี้เอาเลยครับขอ1จังหวะครับสิงห์ทอง2 1มาก็เนี่ยปูปี้เลยโหลทีมนี้เนี่ยโกเลยโอเคป่ะพี่น้อง2 1มาจะทําให้ดูอ่ะมาโอเคป่ะพี่น้อง2 1มาเกมมันก็รอ2 1ฮะไม่สั่นไหนขัดนี่ล่ะอ่ะไม่เข้ารู้ได้ใส่ไม่ซูจี้เด้อเกฟีเจอร์ฮะซาบิบยาชิโอปุทาเมียมิโกเมนาจิตะลงทุบไปนาเนกัจจิมาเนนาบิโกเมนาจิไปโดตวาเกราผิดเดดวา3 3 1มาบยาเนาะตะเกบา3 1มาบยาเนาะเสียเลมิมาเสียเลชิรุติมาดิบยาเนาะ3 1มาไทยเมียมาปวยล่นมาเมโซมาป้องอะแล4นี่นี่เลยบยาเนาะ3ไปเนี่ยนำมาดิ3ต่อเลยเสร็จแล้วท้ายเนี่ยมาบวยมาป้องอ่ะเนี่ย4เจ็ดก็เล่นโอเคป่ะครับเนาะだแม้เลยเอาไปอ่ะเนาะ3 1มาสอดิคือจ๊อบเลยนะสอดไม่สอดเฮ้ยวินยอจิชูเดียวชี้ตัวไหนโตเบ้เจซุติมาเด้3 1มาครับเนาะใจซาบิบา3 1เปียเนาะดิซอลูมาราเด้มาเนมีลาบีโกเมนาจีไปดูไหนมันก็ไม่เอาได้อยู่อ่ะมากกว่าตัวแล้วเนาะ2รอบก็ไต่ปัดนี่แหละคู่มาด้วยล่ะสุดแล้วโอเคป่ะอะไรเนี่ยแหละเร็วกันเนาะไทมาก็อยู่ยะดีล่ะมะมะเนี่ยเสียเยรู้ไม่เอาได้อยู่รู้อ่ะมากกว่าแล้วเสียเนี่ยสรว่าญมาบ้าอยู่ท้าไปแล้วกูจะไทมาก็ตองเลยโอ้โหอาชีพ3ว่ะอาชีพอวาเนี่ยกูเนี่ยเผ่ไปบ่อ๋อเนี่ยอ๋อยะเนี่ยญีดิมาบอสีบอสีเนาะโกเมนายรู้บอสีป่ะเอามาเด้3 1มาแม่เมียนาล่ะโอเคป่ะลูกโจกขึ้นนี่มาตาลองนี่โอเคป่ะเนาะ3 1มานี่เบี้ยอยู่เลยชิชูเบี้ยเดี๋ยวชินีไลน์เจซุติมาเลยเนาะ3 1มาโกเมนาจีกัจจิมาเนนาบีโกเมนาไอ้กันควဲเด้มีตัวเนี่ยมีกัจจิเบเน่เนเมนาบีไปโดตัวเลยครับกับดูญาติเนี่ยมาเบเน่ตัวดินเนาะวันมาย้อนเสียกูวันมาเปียเนาะเนาะเปียเนาะมาก็
တပည့်ရဲ့ထောင်ကြီးကကျောင်းဝတ်စီပြီးမိဟဲ့ကိုပိုးဝမ်းဖြစ်သွားပြီမိဆူလတ်တာကအဲ့အမကွာနေတဲ့ညီရဲ့ကိုမင်းသားရဲ့ဘာယူမဲ့ညီလေးကြီးအမကဖုံးဝမ်းဖြစ်နေလို့နော်အမတို့မှာကိုပြန်နေတယ်ဟုတ်ကဲ့ပါဗျာနော်ပိုက်တိုးတက်တက်ပဲဆရာသမားတို့ကြီးတဲ့ဟုတ်ကဲ့ပါဗျာနော်အဲ့လိုပြောလို့မရပါဘူးငုံချဗျာတနည်းအောင်လို့ဟုတ်တယ်လို့ကျွန်တော်လည်းနိုင်စီချင်းနေတယ်နော်ကိုမြင်ပါလေအမကွာပါလို့ဟန်ညီကဲဖုံးဝမ်းဗျာအမကနော်ဖုံးဝမ်းပါကကြီးကဲနောက်ကနန်ထွက်သွားတာဖြစ်တဲ့တော့ဖိုင်ဝမ်းပါဗျာကဲမထီမတ်တာတွေကတော့ဖြစ်ပြန်ပြီဗျာเนาะကျွန်တော်တို့ဖိုင်ဝမ်းပါဖီချာဟာစာပစ်ကကျွန်တော်မပေါက်ဘူးလို့သုံးသတ်ထားခဲ့တာကျွန်တော်ရဲ့သုံးသတ်ချက်ကတော့ဖိုင်အနေငယ်ဝမ်းပါပဲချော်နေခဲ့ပြီဗျာเนาะမင်းသားကြီးအဲ့လိုမပြောပါနဲ့ဗျာเนาะဖိုင်ဝမ်းပါဒီလေကျူးစားပြီးခန့်နေပါဗျာเนาะမင်းသားကြီးဘက်ကယူရမယူပါနဲ့တော့ဗျာเนาะမင်းသားကြီးအမှန်ရဲနေနေပါဗျာไพ่1ဖြစ်နေလို့တရားတော့ไพ่ไพ่1ဖြစ်သွားပြီเนาะညီလေးတို့ဟိုမစင်ကြားညီလေးတွေไพ่1ဖြစ်သွားလို့ပါเนาะဘုံနေဆက်မနေပါတော့ねเนาะကိုမင်းသားကြီးကောင်းပါ့ねไพ่ပါကကြီးလောနေတယ်ဟုတ်ကဲ့ပါเนาะမှန်းနေကိုပဲဖတ်ပြီးတော့မယ်ညီကိုတို့ရေเนาะတမျိုးမတင်ပါနဲ့လို့1ไพ่ပါအမတ်ကလည်းတအားကွာသွားပြီဖြစ်တယ်တော့ကเนาะ1ไพ่ဆိုတော့ကျွန်တော်မစင်ကြားမှာမနေတော့ဘူးเนาะဟုတ်ကဲ့ပါเนาะရိတ်သက်တည်းရဲ့မှန်းနေကိုပဲဖတ်ပြီးတော့ညီမတို့လည်းစော့ထားပါအပင်းနေတယ်ဟုတ်ကဲ့ပါเนาะအဲ့လိုလည်းပြောလို့မရသေးပါဘူးเนาะကိုတော့မကုန်သေးပါဘူးမကကူးမไพ่ပဲရှိပါသေးတယ်เนาะไพ่လို့ရပါသေးတယ်ချုပ်ဘုချာရတဲ့ကံခွဲတယ်ကောင်းပါနဲ့ဆော်တာပါလေအပီးနေတယ်ဟုတ်ကဲ့ပါနော်ရှင်မရောကနာရှင်တောက်ချင်းဒီတိုင်းရှင်းတော်နာနေနေကျေးဇူးတင်ပါတယ်ဖိုက်တင်းမှာကကြီးတယ်ဒီပါတာလီနေနေလို့ခင်ဗျကကြီးတဲ့စေတော်ဟုတ်ကဲ့ရှင်းတော်နာနေဘယ်ပိုင်မကျော်ခင်ဘူးပြောဇာရေးစာပြကတော့ပိုက်ကြီးไปดูว่าพี่แต่ด้วยมันก็တော့1ไฟบาญาติနိုင်มาดีเอ้ยบากว่าตาลีกะจีนายีลีนายีลีนี่รู้ผิดมั้ยဟုတ်တယ်ဗျแกซาเบก็တော့กัปบลูเปียงโทรท่าเลยဗျโหท่าพี่มาเนี่ยมาเนี่ยก้องมาเนี่ยเอ้ยโครกันโนเนาะอเนงเงินบ่บ่อู้เด้เอ้ยကကြီးထိုးမှဟုတ်ကဲ့ဗျာနော်တင်းစော့ပါတယ်ဟုတ်ကဲ့ပါနော်အားလုံးပဲစီးပါဗျာမဆုံးသေးပါဘူးဗျာနော်အမှတ်ကတလောက်လေးကဘာမှမဆိုးပြောလို့ရသေးတယ်ဗျာဒီအမှတ်နဲ့ကတော့အရှုံးရလို့တတ်မဲ့လို့မရဘူးလက်မိုင်ချငုတ်တုတ်ထိုင်နေရမယ်အနေထားအမှတ်မျိုးမဟုတ်သေးဘူးဗျာနော်ပြောတဲ့ကောင်တွေဆဲတဲ့ကောင်တွေဘန်းကွာတဲ့ကွန်တရာရေတမုတ်နဲ့ကဲကြောင်းဆိုရင်ပေါ့ဗျာကပလီချီမြန်မာပဲတလုံးပေါက်သွားတဲ့ဖြစ်တဲ့တွေ့စစ်ဝမ်းဗျာတကယ်ပါကွန်တရာရေတမုတ်နဲ့ဇွဲလျှော့တာဖြုတ်ပြီးပြတ်တာပဲရှိတယ်လို့ပြောမဲ့ဇဲဇဲမှာပဲစာပေကပေါက်သွားတာဖြစ်တဲ့အတွက်ကျွန်တော်တို့ဘုန်းတရားရေတမုတ်မရောက်ခင်မှာပဲအမှတ်တရတော်တော်ကွာသွားခဲ့ပြီဗျခဲပိုင်မကျော်ဘူးဗျနော်ဘတ်စဘောအားနိုင်မိပါလေတဲ့ဟုတ်ကဲ့ပါနော်နိုင်မိပါလေဗျနော်ခိုင်းရနိုင်ပြီရှင်ပြည်တော်ကရှင်တို့ကြောက်ရှင်ပြည်တော်ကနော်ပရိဖြုတ်ထားလိုက်တဲ့ကျေစင်းသိမနောက်ပါနဲ့ကကြီးကထိုင်းတွင်နဲ့မခတ်တာကြာသွားလို့ဟုတ်ကဲ့ဗျကိုမင်းသားကြီးနဲ့ကောင်းကောင်းပဲအတွဲညီနေတဲ့ဟုတ်ကဲ့ပါဗျနော်ကကြီးရေလှူထားกว่าတယ်ဟုတ်ကဲ့ပါဗျာเนาะအေးပါกว่าတယ်အေးစီးပါเนาะတင်းကြီးပါလို့ဘယ်အမှတ်ကတော့စစ်ဝမ်းကကြီးတိန်နေတယ်ကြည့်ရတာဟုတ်တယ်ဗျာနည်းနည်းလေးတိန်နေနေတယ်เนาะကျွန်တော်တို့ဝေးသွားခဲ့ပြီဝေးသွားခဲ့ပါတယ်ခင်ဗျာเนาะစောင်းကျူလေးနှက်စီခြင်းနေမူဒီဟုတ်ကဲ့ထုံထုံစူးစမ်းစူးစမ်းစူးစမ်းနိုင်ပါဟုတ်ကဲ့ပါဗျာเนาะကြည့်ရှုပြီးတော့ကျွန်တော်ရှင်တွေလည်းတခြားသောဝန်ထမ်းရှင်တွေကြည့်ရှုရအောင်လိုင်းရှိကူညီပေးပါဗျာเนาะကဲပို့ထားတဲ့ကိုမင်းသားရေကဲကိုမင်းသားပို့ချင်းတော့ပေါက်သွားတာဖြစ်တဲ့တော့ဒူးစစ်ပါဒူးစစ်ပါကတော့ကဲဒူးစစ်ပါလေးမတ်တဲ့ဘာမျိုးဆောလာအစ်စစ်ပါလေးမတ်နေဘာမျိုးဖြစ်နေဟုတ်ကဲ့ပါကတော့ဒေဘီတဲ့ဒေကုံရမြန်ပြီတဲ့ဒေကုံရပြီဆိုပေမဲ့ကြေးရတော့တိတ်ပြီးမတက်ဘူးဗျအမတ်ကစသခြင်းပါပဲအမတ်ကစသခြင်းပေးလိုက်ရတာဆိုတော့လေကြီးရတော့တိတ်မရှိဘူးပြတစ်ထောင်တစ်ထောင်ပဲရှိပါလေကြီးကြီးကဒီဘက်ဘင်းတူတာနေမလားတဲ့အေးဟုတ်တယ်ဟုတ်ပါတယ်ဗျနော်အေးစေးကြီးလို့ဟာစပေါ်ဆော့စမ်းပါတယ်ဟုတ်ကဲ့ပါဗျနော်မင်းသားကြီးကိုမကြိုက်တာအဲ့ဒါဟုတ်ကဲ့ပါဆောင်းမျိုးကြီးရှုပ်ပေးပါဦးလို့ပွဲလေးပြီးအောင်ဖြစ်ထပ်ပေါ်လာတဲ့ဟေးအဲ့ထောက်ကမရအောင်မလားတို့ရှမ်းကြရတော့ခိုင်းကြတော့ရတယ်ကွာရန်ကုန်ထောက်ကရှမ်းတော့ရရှမ်းတော့ကြီးတော့အဲ့ဒါကြီးအဲ့
လိုင်းလွင်တဲ့ထိုင်းမလေးမတွေ့ဘူးလားဟိုဘက်မှာလွင်နေတယ်ဗျထိုင်းမလေးနော်ရေးတော့ဘာရမီဟုတ်ခဲ့ပါနော်ကိုရံကို2000တော့တယ်ဖရားပဲတတော့မယ်ဟုတ်တယ်ဖရားမတပါဘူးဒီလောက်မှနဲ့ဖရားတောက်ရလားကဲဒီအမှန်နဲ့တော့ဖရားမတသေးပါဘူးနော်ကျွန်တော်မာတင်ထားပြီစစ်ရှုံးပြီတူပါနော်ကျွန်တော်ချေပါလဲကဲမတူးစစ်ပါဗျာနော်တူးစစ်ပါဗျာနော်ကဲကကြည်ညီလေးနည်းနည်းလေးခဲပါချင်းကကြိုက်ပြီးတင်ရမှာချင်းကနေနေတယ်ဗျာနော်ရှိုက်ချင်းမထွက်ဘူးကြည့်ဆောင်းတော့ဘူးဘောရပြီအော်နည်းနည်းလေးပါဒီဆက်လိုက်ငယ်ဆာပေကတော့ငယ်ငယ်ဝီသွားခဲ့တာဖြစ်တဲ့အတွက်မကတော့ကဲဆာပေကတော့တူးပါဆာပေအဲပီဂျာဟဲ့ညာလိုင်းလေးကိုထိုးတာစင်းနဲ့အနေငယ်များဝေးသွားတာဖြစ်တဲ့တော့စစ်တူပါနော်ဝေးသွားပြန်ပြီဝေးတလုံးဖေးတလုံးပါပါတယ်ဖိုက်တင်းပါဖိုက်တင်းပါကိုပကင်ပြောတဲ့အတိုင်းပါပဲဝေးတလုံးဖေးတလုံးပါဆာပေကဆာပေကအဲ့လောက်ကြီးမရှိဘူးလေကိုပကင်စပေးလောက်တော့မရှိဘူးစူးစားပါတယ်ထိုင်းနေတေချာဟုတ်ခဲ့ပါနော်မျိုးလေးလာမယ်ဝေးကေဆာပေဟောဗျာကြရနေထင်းနေတာကွာโอเคတိုင်းကတော့ဝေးတယ်ဆိုပြီးပေးထားတယ်ဗျာเนาะဘောင်းချင်းတော့ကုန်ပနာဘုံထားမှာရောချိန်တိုင်းနိုင်မှာတို့မြန်မာတွေဟုတ်ကဲ့ပါဒါတော့ဒီကနေပြောပြပါဒါနေနေဟုတ်တယ်ဟုတ်ကဲ့ပါမျိုးလေးจองတိုင်းเนี่ยဆိုရင်တော့ဟုတ်တယ်ဗျာเนาะမျိုးလေးจองတိုင်းဆိုရင်လည်းจองတိုင်းเนี่ยမျိုးလေးခုနောက်ပိုင်းအတွဲမတွဲမိတာကြာပြီဟာဒေကြီးတော့ဘောဒီလိုက်ကောင်းပါတယ်ဗျာဟုတ်ကဲ့ကြည့်ချင်းတော့ခွေးလေးမှာကြံနေခဲ့ပေမဲ့ကိုမင်းသားရဲ့ခွေးတဲ့ကန်ချင်းကအတိန်ရဲ့ဘယ်လိုင်းလေးမှာပြေးထွက်ဝင်သွားခဲ့တာဖြစ်တဲ့တော့အတိန်ကတော့အငိုက်မိသွားခဲ့တာဖြစ်တဲ့တော့ကျွန်တော်မြန်မာတွေစပစ်ပြန်ရပြီဒူးစစ်ပါဒူးစစ်ပါမျိုးလေးချောင်းတဲ့မင်းသားကြီးကပ်ဘလူးညလာဗျာတည်သေးပါဦးဗျာနော်အဲ့ဒါပြောမာတင်ထားပြီအတိန်ကောင်းပါတယ်ဘယ်လိုလဲကန်ချက်ကလည်းလန်ထွက်နေတယ်ဗျာနော်ဟုတ်ကဲ့ပါလို့ပဲကတည်းကလည်းကွယ်တာမကွယ်ဘူး72ပါရှေ့ပို့လိုက်ပြန်ပြီအိုးကောင်းလို့နေဗျာဖိဂျာဟဲ့ပို့ချင်းတကယ်ကြောက်စရာကောင်းတယ်ကဲစိုက်ချင်းသွားခဲ့ဝမ်းသာနေရပါစိုက်ချင်းသွားရရှေ့ကကွယ်မဲ့လို့ရှိတော့နော်စိတ်လွတ်လပ်လို့ကြည့်လို့ရပါတယ်နော်ဘယ်အဲ့လိုမျိုးမပြောပါနဲ့ကျွန်တော်တို့ချင်းနဲ့ဖုံးမှုမှန်မှာသိမကြောက်ရတော့ပါဘူးနော်မိမှုကြောက်ဘာကိုမင်းသားကြီးကပေါက်ချင်းနေကန်တာဖြစ်တဲ့တော့ကဖုံးစီသိမလာဘူးဗျအတိန်ရောကန်ချင်းကကျွန်တော်တို့ဟိုတဲတူတဲကန်တာဆိုတော့ဖုံးနေပါလေအန်ရည်များတယ်ကြောက်ရတယ်ဟုတ်တယ်ဗျဂျာဟတ်ကလည်းစားမဲ့ပေါက်ဖို့မလွယ်ဘူးဗျနော်ဟုတ်ကဲ့ပါနော်ဘဘာမြန်မာမကွယ်လို့ဝမ်းသာကြီးခိုင်းရကွယ်မနေလားမသိဘူး။မကွယ်ဘူးပြန်ပါဦးနော်။ကဲပီဂျာဟဲ့စပစ်ပြန်နော်။ဘာတိမပါပါဘူးပြန်နော်။ကဲဝေးသွားခဲ့တာဖြစ်တဲ့တော့ဒူးဆယ်ပင်ပါ။မင်းတချီကိုမင်းသားကြီးစပစ်ပြန်နော်။ကိုမင်းသားကြီးစပစ်ပါဝေးသွားပြန်ပြီဗျအစမ်းနာလားစမ်းနာမဟုတ်ဗျာတော့ဝေးသွားခဲ့တာနော်ခိုင်းဘက်ကအလီကြီး16ပါဆေဗင်တွဲပါလို့မသိနိုင်တော့ကြီးတူးပါဝေးကောင်းပွဲချမ်းလို့ပါလားအေးလို့ရင်းထောင်ကြီးနောက်ပွဲရှိရနော်နောက်ပွဲတူတာတို့ပွဲရှိရနော်ကျွန်တော်တို့မြန်မာပြည်ကဗီဒီယိုလုပ်နေညီကိုတွေနောက်ပွဲကတူတာရဲ့ကပ်ဘလူးရဲ့နော်ကျွန်တော်တို့ချုပ်ခွင့်နေပါနော်တို့တို့နဲ့ကျွန်တော်တို့ဒါကလပ်ထဲကတယောက်ဘယ်သူဖြစ်မလဲမသိသေးဘူးเนาะအဲ့ဒီပွဲရှိတယ်ဗျ။ဟောင်းဝေးတသက်ပဲကွာ။ဆာဖစ်ကလည်းမကလည်းရန်ကွာသွားခဲ့ပြီဗျာเนาะ။ဘယုံလုံးတော့လည်းဟုတ်ခဲ့ပါဗျာเนาะကြည်လည်စီကြည်ကြပါဗော။မာတင်နာမီကိုမင်းသားကြီးကြည့်ရောဘေးကိုပါချလိုက်ပြီကြာမလုံးပါဘူးဒီကနေ့အထက်ကရံမပါဘူးဟုတ်ကဲ့ပါတော့တော့တင်းကောင်ကတည်းကကြည့်ထိုးခိုင်းပါလားဟာဟုတ်တယ်လို့ပွဲကတော့ပွဲကစော်ကြီးပြတ်သွားမယ်လို့ပြင်းပြီးပါနော်ပဲပဲ
แต่สองจะให้ไปจับกับใครพี่จะให้กูชี้เนี่ยผมจะเลี้ยงเลยนะแกกูยังงอรอมาเยอะนี่ตู้จะไปตู้ดาวไปเอากูยารอไหมดาวมาดาเลยยีนี่เลยเนาะเอามาทุกข์บ่าวไอ้งาเราบ่าวไอ้บ่าวพี่เด้น่าน่าอยู่แล้วว่าเราอยู่ได้รู้เลยโอ้กูอ่ะเตียงมาเราเตียงมาเราตูดาเนี่ยกูยากูเนี่ยว่าอ๋อเนี่ยเตียงมาเราเนี่ยเนาะอ๋องาเราตูดางาเรากูยังงงตะตองเนาะสนานะตองอ่ะเนี่ยจောက်แค่เลยยีได้ชะไล่ดูเว้ยปะลုံสวดกันเนี่ยว่ะฮัลโหลไปดูกว่าพี่ครับพี่มองมาแล้วครับพี่โอ้ยโทษเจ็บอ่ะต้มมาปวดนี่แม่พี่ครับอีซีบ่าอีซีบ่ามีไหนมาดิชုံมีมาก็တော့บลาเลยกูมาบลาก็ว่าพี่တော့แม่တော့แม่กูมาเจี๊ยบนี่ดูจาดีล่ะนี่มินดาอีกูพี่တော့มีเปียเนาะโอ้ยเมียสวาเมียอ๋อเจ้านายเมียเมียมาบ่าก็อยู่โลงาท้ายบ่าก็อยู่ไปเมียโลเนี่ยๆมากว่านี่เปล่าหอดดิขึ้นดูไปหน่อยขึ้นอภัยแล้วแต่มาเปลี่ยนตายๆตายๆเฮ้ยเฮ้ยโอ้ยนี่ตายแล้วตัวบ่าวก็พยายาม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 ก็พยအဲ့ဒီပွဲရတော့ House Airborne နေ့တိုင်းဆောင်းကြမပေါ့လေဟုတ်ကဲ့ပါတော့မတော့ပါတော့ကျန်စက်ပါပါဟဲ့ကောင်းပါလားမင်းလည်းကကြီးကိုထိုးခိုင်းဟာဟုတ်ကဲ့ပါကျွန်တော်တို့လည်းဝေးတော့ပိုက်တော့ဝေးဖြစ်နေပြီနော်ပေါ့ပေါ့လားဆိုတော့ဆောင်းကြည့်ကြပါတော့ကံပြားနိုင်လူတို့ပိုက်တော့ဝေးဖြစ်နေကဲကိုမင်းသားကြီးစားပြီးပါရီစားပြီးမြေကြီးရမယ်ပြီနော်ဟုတ်ကဲ့အဲ့ဒါကအသက်ကျေပါငယ်ပုံလုံးခတ်တာပြန်နော်ပခိုင်းနေရဒီကမ္ဘာချနာနိုင်ငံရဲ့ကဲကိုမင်းသားစာပေတလုံးပေါက်သွားတာဖြစ်တဲ့တွက်3 3အိပ်ပါဟုတ်လားနိုင်နိုင်လားဟုတ်လားမင်းသားတပ်ဖား3ခုတ်ချင်းတော့ဟော3အိပ်ပါပြောလို့မရသေးပါဘူးနော်သမီးပြီးတော့3အိပ်ပါဆယ်ရောလိုက်ကြပါဦးနော်ပြောနိုင်ပြီလားကဲနော်တော့မစပေါ့ပြန်ပြီ48ပါ48ပါတိုင်းတလာခဲ့လို့ချုပ်ပိတ်လာမျိုးလေးနဲ့တိုင်းတလာချုပ်တော့ပွဲသူ့တော့ပွဲအကိန်းသွေးဘူးအောက်ပွဲတွေရင်တည်ပြီးမယ်ဟုတ်လားကြောင်းလိုက်မင်းရဲ့မျိုးလေးနဲ့ထိုင်းတလာတဲ့အဲ့လိုအော်အော်တန်းကလပ်ကလပ်ကကောင်းနေတဲ့အရင်တည်းလေးကိုတပါတော့ပါနဲ့အဲ့လေကြောက်တိုင်းကဖိုင်းနေတာအိုက်စာဖြစ်ကုန်တယ်လာခဲ့လိုက်လို့ဖိုင်းရမှာလို့အိုက်စာဖြစ်ဒီဖိုင်းအောင်လို့လာခဲ့လိုက်ကဲကိုနေစားပြီးတော့ဝေးတော့ကဖြစ်တဲ့အတွက်အိတ်4ပါလေနော်ဖြစ်နိုင်ပါသေးတယ်အိတ်မျိုးလေးကဒီလာလေးထိုင်းလာပါဆိုမင်းလည်းလာခဲ့လိုက်လေပို့ထားပြန်ပြီပို့ချင်းတော့ရှောက်ပေးရတယ်ဗျာမင်းတတိချိတ်ကလိုက်ပြီအမလေးဝါရှာပြန်ပြီလို့နေမှာပေါ့လို့တော့ဖောက်ကိုကြုံတိုက်တယ်လို့ဖြစ်နေတယ်လို့နိုင်ဖို့ဖြစ်သွားပြီလို့ကဲအာလုံးရေစုံမျောလိုက်ပြီကျွန်တော်ဘာမှမပြောပဲရဲကြီးနေတဲ့ဖွဲ့ရပါလို့နော်ဘာမှမပြောတဲ့ရဲကြီးနေရဲကြီးနေလို့မရဘူးလေစီဘိုးတွေရောစီဘိုးတွေရောဆန်ဘိုးတွေရောပါကုန်ပြီဖွဲ့ပါရှာလာခဲ့တယ်မြတ်ဆက်ပြောင်းပါမယ်ကိုရောကတော့ရှာလာခဲ့တယ်မြတ်ဒီမှာကုန်ပြီတဲ့ရှာလာခဲ့တယ်မြတ်ကုန်ပြီမပြီးသေးဘူးမပြီးသေးဘူးဘာမှမပြီးသေးဘူးတော့မပြေပါဘူးကိစ္စကဘယ်မှာအပီအောင်ကိုအောင်ကိုပြောနေတယ်အောင်ကိုဆွဲစားသွားပြီတဲ့အလဲအောင်ကိုအောင်ကိုသူကရှမ်းဘကရှမ်းဘကအားနေပါဘူးဒီလိုပဲအရှုံးနိုင်တော့ခုပဲဟာဒီလိုပါပဲအရှုံးနဲ့အနိုင်ဒုံတွဲနေတာနော်အသွားအပြန်အလျားအနံဆိုသလိုပါပဲကဲကိုမနိုင်ကန်ကြီးပိုက်ကောင်းထောက်ပြီးတော့ချလာခဲ့တာဖြစ်တဲ့တွဲမှာတော့ပွဲကြီးပေါ်နေတာပါမမတဲ့နောက်ပါနေလို့စာမိုးစီးမှာပုံနေပြီလို့ကကြီးမကြောက်ဘူးကြာဟုတ်ကဲ့ဗျာနော်ဟာအဲ့လိုတော့မဟုတ်ပါဘူးဗျာနော်လောက်ပွဲလို့တော့မဟုတ်ပါဘူးဗျာအဲ့လိုမျိုးတွေတော့မမှန်ပါနဲ့နော်အမှတ်က73မှတ်ဂိမ်းပါလို့
အတိတ်ကောင်းပါတယ်ကောင်းပါဝါထရည်သက်ချလို့ပြီးပါပြီတဲ့ဟုတ်တယ်ကဘာဖြစ်ပါဦးသူတော်တို့ပွဲမှာကျွန်တော်တို့ပြန်ရှာအောင်မယ်နော်ကကြီးရဲ့စိတ်မပါလေဘုရားရောက်ပါကြုံတိုက်လိုက်ပြီအဲ့လိုမျိုးတော့မဟုတ်ပါဘူးညာနော်နည်းနည်းစပိတ်ကကျွန်တော်တို့ထင်ထားတာကကျွန်တော်ပုတ်ချင်းကအဲ့လောက်ကောင်းမယ်မထင်ဘူးဗျအော်မင်းသားကြီးကဲကိုမင်းသားရဲ့ခြေကုံပေါ်မှာပဲတမတ်ပေးလေးရပြန်ပြီဗျာနော်တန်းရန်ကုန်ပါပဇုံရွက်ကြော်ရင်လေဟုတ်ကဲ့ပါရန်ကုန်လေထပ်ပို့ပြန်ပြီဗျာနော်ပို့ချင်းနေပဲတောက်လျှောက်ပေးနေရတာဗျာနော်အဲ့မဲ့လူကြီးတောင်းပေးနေတယ်အဲ့ဒါဆက်ရအဲ့ဒါဆက်ရကွာဟုတ်ဗျာဒီစာပင်နဲ့ချရအောင်ဒီစာပင်နဲ့ချလို့ရတယ်ပြီးရင်ဒီနှစ်ကိုရအောင်ပြန်ဆက်ပါတော့ရတော့ဗောနှစ်သုံးနှစ်သုံးဆက်ကြည့်ကိုရအောင်ဆက်ဒီပြီးကြရစာပင်နဲ့ဆက်တာဗျမာနေနာဘီဘောင်းမာနေမိုးချင်းကိုတော့ရှောင်းပေးနေရမုံရှေ့တူကောင်းရတယ်ရှေ့တူကောင်းโอเคပါကနော်ထိုးချင်းကဝေးတာများတယ်ထိုးချင်းတရီသားလေထိုးချင်းကဝေးတာများတယ်သူကဒီပုတ်ချင်းနဲ့ပဲရှာနေတာကွာပွဲပွဲဝေးတာဟာပွဲဝေးတယ်နော်ပွဲမဟုတ်ပါဘူးညောင်းဒီပွဲဒီဒီစားကြောင်းကိုမင်းသားကြီးအမလေးကောင်းပါတယ်ငါမင်းသားကကြာကျွန်တော်ရောင်းချက်ပေါ်မှာတုံ့ပြန်ကြည့်ကြည့်ပါအဲလောက်ပွဲလည်းမဟုတ်ဘူးဗျကိုမင်းသားကြီးနဲ့ကက်ကြီးနဲ့လည်းဒါပထမဆုံးတွဲရတာဗျအတွဲရလည်းအဲ့လောက်မမီသေးဘူးဖြစ်နေတာเนาะအဲ့လိုမျိုးကတော့မမှန်ပါနဲ့เนาะဘာလို့ဆိုတော့ခတ်တာတော့အကောင်းဆုံးခတ်တာဒါပေမဲ့ဒီဘက်နှစ်ကလည်းခလေးမမဟုတ်တာတိုင်းမှာတော့ကျွန်တော်တို့ဒါ3-1ထဲမှာရှိတယ်เนาะကျွန်တော်တို့မက်ဖိုက်ပါเนาะဟုတ်တယ်3000တော်တော်ဆော့အောင်ပါဗျဒီအတွဲရတိုင်းနိုင်ငံမှာဒါကျွန်တော်တို့ထိုင်းနိုင်ငံရဲ့ဒါနံပါတ်1စီးရင်တွေထဲမှာဆိုရင်ဒါသူတို့1 2 3ထဲမှာရှိတယ်ကြာเนาะဒီနေ့ကဟာကြီးရဲ့ကပ်ဘူးရဲ့ပြည့်ရဆုံးမလာဘူးလူတို့ဘာကြီးရဲ့ကပ်ဘူးရဲ့ချုပ်ပြီးဒီကောင်ဆုံးမလာဘူးဒီကောင်ဒီကောင်နေရှုံးတာဆက်ကြည့်ရမလဲချုပ်ကြီးနေရာနဲ့ချုပ်ကြီးစားပြီးနေတယ်ဘီဝါဟောဟိုလက်ပြစ်ချုပ်နေအဲ့တော့ကျွန်တော်ဘာကြီးကျွန်တော်ကုမင်းသားကြီးရဲ့စားပြီးကတော့ပိုင်မကျော်တာဖြစ်တဲ့အတွက်အမကတော့လက်ဖိုက်ပါไฟเตอร์မထိုးဘူးလားတဲ့ไฟเตอร์မထိုးရပါဘူးပြန်เนาะဒီဘက်ကไฟเตอร์စားပြီးမပါဘူးဒီဘက်စားပြီးပိတ်ထားတယ်เนาะအတိတ်စားပြီးမပါဘူးပြန်เนาะไฟနဲ့ open ဆိုးရမှာလေရှမ်းနေရမစော်ဘူးဗျအไฟနဲ့ open ကြတော့သူကောင်တွေကဘိုးထားပြီလို့ပဲမနက်ကူမင်းသားကြီးကောင်းနေပဲတိုက်သက်ထားခဲ့တယ်ကကြီးနဲ့သသားကြီးတော့အဆင်ပြေဦးမယ်တဲ့ကောင်းခုချင်းတော်တော်လေးကောင်းမှရမယ်ဗျသူပုတ်ချင်းရှေ့တိုးစေတော့စေပြေတော့တယ်နော်ဟောပဲလေစေတတ်ပါဗျာဘယ်တိုင်းတော့ထိုးတာလဲပြီးကြမနေနာပြီအသိဘာမှချမ်းကြီးကမြင်းကြီးတက်ဆက်တယ်ပိုက်ထက်မှာလူကတစ်ခုလုံးဝဲနေတယ်ဟောအခုကောင်းနေကြတို့တို့ထိုင်းနေကြကျွန်တော်တို့ညာတိုင်းတို့မှာ training ရှိတယ်เนาะကျွန်တော်တို့ညာတိုင်းညာတိုင်းတို့မှာ training ရှိတယ်ကြတို့ကညာတိုင်းစော့တယ်ကျွန်တော်တို့မြန်မာတွေက training အားနည်းတယ်ဗျာเนาะကဲကပ်ဘလူးရဲ့ညာတိုင်းကိုဆွဲထိုးသွားတာဗျာရက်ဆက်ပါတယ်เนาะကိုလက်ပါအပေါင်း11ခိုးပါဗျာနော်တော်လက်ခိုးပါစကတ်တစီစခိုင်းစခိုင်းပြရပါဗျာနော်ကဲလွှင့်ထွက်သွားတာဒီတော့တွဲဆိုတဲ့အမှတ်ကိုရောက်သွားပြီတွဲဖိုးဗျာအမှတ်ကတွဲဖိုးပါဒါကြီးပြက်လွန်းတယ်နော်အမှတ်ရမ်းပြက်လွန်းစခိုင်းစခိုင်းတော့ကလွှင့်ပြရလွှင့်ပါတယ်နော်တွဲပူပါကဲနောက်ဆုံး point ဆိုတဲ့အမှတ်ကိုရောက်သွားပြီနော်တစ်လုံးပဲကြံသွားတော့တယ်ကိုရံကုန်တို့သူတာကတော့အင်ကြီးရောင်းလို့ရတဲ့ပတ်စံတွေကုန်ပြီတဲ့သူတာကတော့ပြောလို့ဒါဒင်နာပြီကိုမင်းသားကြီးဟောပါနဲ့ဟို11မှာအဲ့တော့ဖိုးတွဲပါကြနော်ဘိုင်းနေပါစာအောက်ခံပဲဆော့ပါလေနော်
ဒီလေးဆော့ရတာနှစ်တော့ဒီပွဲတို့ကြည့်ပြန်လေးချင်းပြီးဒီပွဲတို့ကြည့်ပြီးတော့ဒုတာတော့ပြောနေတယ်ချုပ်ကြီးပြန်လေးချင်းပေးပါတဲ့ချုပ်ကြီးဒီဘက်ကဖိုင်တာကိုချုပ်ကြီးရဲ့ကျွန်တော်တို့မှာကောင်းပါတယ်ကိုမင်းသားကြီးဟာပြန်ပြီးပြန်ပြီးဟာကွာဟုတ်ပါမလားကွာချင်းရယ်လုံတိုင်းကိုဖြစ်နေတာပါဟုတ်ကဲ့ဆိုရင်တော့ကောင်းကြုံဒါကကောင်းလို့ပါတယ်ဆိုဖိုင်တာကိုကျွန်တော်တို့တစ်ချိန်ကကိုပါကြီးရဲ့เนาะကျွန်တော်တို့ဒါချုပ်ကြီးရဲ့နောက်တော့ဘူးเนาะဒါကြီးရဲ့ကပ်ဘူးကြီးရဲ့ဟောကပ်ဘလူးရဲ့เนาะဒါချုပ်ကြီးကအပြင်ကနေစာပင်ပူဖို့ ਨੇ စာပင်ပူဖို့အဝင်ခံသေးရဲ့ဝင်ခတ်တာဟောဝင်ခတ်တာနှစ်သုံးဆုံးမထားပေးခဲ့ဘူးလေเนาะကျွန်တော်တို့ဒါပေမဲ့လက်ရှိမှာတော့ဒဲသုံးသက်သွားပြန်ပြီကွာเนาะဆက်တော့ကျွန်တော်နေပြီလားကဲကျွန်တော်ညီလေးတူတာတို့ဘွဲဦးမယ်တော်မျိုးကြည့်ရှုရတော့မယ်ဟုတ်ရှိုးရေအော်9000ဒုတာ9000ကိုရံကုန်1000ရှုံးသွားပါတယ်လို့